ဖုန်းလက်နေရင် Google Chrome မှာဒီ setting ပိတ်မထားရင်လက်နေအောင်ပါပဲ bro ပထမဆုံးဖုန်းထဲမှာရှိတဲ့ Chrome ထဲကိုတစ်ချက်ဝင်လိုက်ပါ Chrome ထဲမှာရောက်ရင်ညာဘက်အပေါ်တောင်းမှာရှိတဲ့1430ကိုတစ်ချက်နှိပ်ပြလိုက်ပါနောက်ပြီးရင်ကျွန်တော်တို့ကအောက်မှာပါတဲ့ setting ဆိုတာလေးကိုတစ်ချက်ထပ်နေမယ်ဒီညမှာရောက်ရင်အပေါ်နည်းငယ်ဆွဲတင်ပြီးတော့ကျွန်တော်က privacy and security ဆိုတဲ့ထက်ကိုတစ်ချက်ထပ်ဝင်လိုက်ပါဒီညမှာရောက်လို့ရှိရင်ကျွန်တော်က preloading page ဆိုတာကိုတစ်ချက်ဝင်လိုက်ပါဒီထဲမှာ standard preloading ကိုဖွင့်ထားမိမယ်ဆိုရင်ကျွန်တော်ရဲ့ဖုန်းကနောက်ကွယ်မှာမဝင်သေးတဲ့ website တွေကိုကြိုတင် loading လုပ်ပြင်နေတာဖြစ်တဲ့အတွက် run နှိပ်ပြီးတော့ storage နေတဲ့ဖုန်းတွေမှာဆိုရင်ကြာလာရင်ဖုန်းပူတာတွေဖုန်းလက်တာတွေဖြစ်လာနိုင်ပြီလို့ battery နဲ့ data ကိုလည်းပုံမှန်စားနေနိုင်တာကြောင့်ကျွန်တော်တို့ကပုံမှန်ပါတဲ့ not preloading ဆိုတာလေးကိုပြောင်းပြီးတော့ထားပေးလိုက်ပါခုလိုမျိုးထားပေးလိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဖုန်းကမဝင်သေးတဲ့ website တွေကိုကြိုတင် loading လုပ်ပေးစရာမလိုတော့တဲ့အတွက်ဖုန်းသုံးရတာပုံမှန်တွက်လက်ပေါ်ပါသွားသလို battery နဲ့ data စားမှုကိုလည်းသက်သာစေမှာပဲဖြစ်ပါတယ်ဗီဒီယိုလေးကသုံးဝင် 6 kilo လေးနေခဲ့ပါနောက်လည်းခုလိုမျိုးဘူးတူတာချက်လက်တွေသိရှိအောင်ကောင်းလေးကို follow လုပ်ခဲ့ဖို့မမေ့ပါနဲ့ဗျ